อัลฮัมดุลิลลาฮ์อัลฮัมดุลิลลาฮิวะกะฟะฮ์วะซะลามุนอะลาอิบาดิฮิลละดีนอัสตะฟะฮ์อัมมาบะอัดจีนโยลีซ่าอะเต้ตานาต็อกาชินตรอเซ่อะปาวโนคิเมียจโนนบีตะมันโดรရဲ့အချောင်းတင်ပြနေတဲ့အစီအစဉ်ပါဒီတစ်ပတ်မှာတော့ကျွန်တော်တမန်တော်ယုနုစ်အလေးအစ္စလမ်ရဲ့အချောင်းကိုတင်ပြသွားမှာဖြစ်ပါတယ် တမန်တော်ယ unus အလေးအစ္စလာမ်ဟာအင်ဒမာကိုပဲကြည်ကျတဲ့နဗီတမန်တော်ကြီးတစ်ပါးဖြစ်ပါတယ်။တမန်တော်ယ unus အလေးအစ္စလာမ်ဟာဘဏီဣသရိုင်တဲကပြွင့်ပေါ်ခဲ့တဲ့နဗီတမန်တော်တစ်ပါးဖြစ်ပါတယ်။တမန်တော်ယ unus အလေးအစ္စလာမ်ဟာတမန်တော် Yaqub အလေးအစ္စလာမ်ရဲ့သားတော်ဣရေကတစ်ပါးဖြစ်တဲ့ Binjamin ကမျိုးဆက်ထဲကနေပြီးတော့ပြွင့်ပေါ်လာတဲ့နဗီတမန်တော်တစ်ပါးဖြစ်ပါတယ်။တမန်တော် Yunus အလေးအစ္စလာမ်ရဲ့ ပါခင်ရနမယ်ဟာမသားဆိုပြီ <S <S းတော့ခေါ်ပါတယ်တမန်တော်ယูนုစ်အလေးအစ္စလမ်ကိုအလာရှမတ်ခဲဟာအစ္စံတော်မြတ်ကုရန်မှာဆွန်နုန်စူရဲနမယ်နေလေးပဲတုံုံထားသလိုစဝါဟ ibul ဟုစူရဲနမယ်နေလေးပဲတုံုံထားပါတယ်အလိုတဘောကငားရှင်ဆိုပြီးတော့အတိပယ်ရပါတယ်တမန်တော်ယูนုစ်အလေးအစ္စလမ်ဟာအီရတ်ကမြို့ကြီးတစ်မြို့ဖြစ်တဲ့နိုင်နဝါဆိုတဲ့မြို့မှာဖ ्वा မြင်တော်မှုခဲ့တယ် အရင်မြိ थ थ ု့သူမြို့သားတွေအတော့ပဲတမန်တော်ယုနုစ်အလိုက်အစ္စလာမ်ကိုအလာရှမတ်တခင်ဟာနဗီအဖြစ်နဲ့စေလွတ်တော်မူခဲ့တယ်တမန်တော်ယုနုစ်အလိုက်အစ္စလာမ်ဟာတမန်တော်မူဆာအလိုက်အစ္စလာမ်ဝဖတ်ဖြစ်ပြီးတဲ့နောက်နှစ်ပေါင်း600ကျော်ပြီးတဲ့နောက်မှပွင့်ပေါ်ခဲ့တဲ့နဗီတမန်တော်ဖြစ်ပါတယ်နိုင်နဝာမြို့သူမြို့သားတွေဟာတတော်ကိုမှချမ်းသာတဲ့လူတွေဖြစ်တဲ့ သူတို့ဟာသူရဲ့ကျေဝချမ်းသာမှုအပေါ်မှာအင်တာမောက်ကိုပဲဂုံယူမောက်ပါပြီးအဲ့ဒီစီးစိမ်နေထဲမှာပဲနေမိုးနေတဲ့သူတွေဖြစ်တယ်။သူတို့ဟာဒီနဲ့အင်တာမောက်ကိုပဲဝေးနေတယ်။အလာရှီမတ်ရဲ့အမိတ်တွေကိုသူတို့အင်တာမောက်ကိုပဲဖီဆန်နေကြတယ်။နဘူဝတ်ကြာပြီးတဲ့နောက်တမန်တော်ယုနုစ်အလာ伊斯လမ်ဟာမိမိရဲ့အမျိုးသားတွေကိုရှေ့ကဲကနေပြီးတော့တားတော်မူခဲ့တယ်။ဒီတိုင်းပဲမကောက်မှုတွေကနေပြီးတော့ရှောင်ကျဉ်ဖို့ အမေတစီတိုက်တွန်းခဲ့တယ်။တမန်တော်ယုနုစ်အလေးအစ္စလမ်ရဲ့အမိူတာရီဟာတမန်တော်ယုနုစ်အလေးအစ္စလမ်ရဲ့သဂါအကိုနာမထောင်တဲ့အပြင်တမန်တော်ယုနုစ်အလေးအစ္စလမ်ကိုသူရယန္တုတဖွဲဆတ်ဆန်ခဲ့တယ်။နိုင်နဝါဆိုတဲ့မြို့ဟာလူပေါင်းတသိန်းကျော်နေထိုင်တဲ့မြို့ကြီးတစ်မြို့ဖြစ်တယ်။တမန်တော်ယုနုစ်အလေးအစ္စလမ်ကိုအရိမြို့သူမြို့သားတွေဟာနောက်ဆုံးလှောင်ပြောင်လာကြတယ်။တော့အင်တမတ်ကိုပဲသူတို့တွေဟာယန္တုတဖွဲဆတ်ဆန်လာကြတယ် အဲ့ဒီအခါအလာရှိမတ်တခင်ကဒီတမန်နိုယုနုစ်အလိုင်အစ္စလမ်ရဲ့အမိူတာရီကိုတမန်နိုယုနုစ်အလိုင်စမ်ကနေတဆင်းဒီလိုအမိန့်ရှိတော်မူတယ်။နော်အတင်တို့အတင်တို့ကို၃ရက်အချိန်ပေးမယ်။နော်အဲ့ဒီ၃ရက်အတွင်းမှာအတင်တို့အလိုင်ရဲ့အမိန့်တေကိုနာခံလိုက်၊တောက်ပါလုပ်လိုက် နော်တမန်တော်ယ unus alayhislam ရေစခါရီကိုအသင်တို့နားထောင်မယ်ဆိုပြီးတော့ဂရိပူလိုက်အခေအဲ့ဒီ၃ရက်အတွင်းထဲမှာအသင်တို့အဲ့ဒီလိုမလုပ်ခဲ့ဘူးဆိုလို့ရှင်အသင်တို့အပေါ်မှာအစာပြလာမယ်နော်အသင်တို့ကို electional တခင်ဖျက်ဆီးပစ်မယ်နော်အခုအသင်တို့အတွက်၃ရက်အချိန်ရှိသေးတယ်ဆိုပြီးတော့နော် electional တခင်ရဲ့နော်ဒီအမိတိုလ်ကို Yunus alayhislam ဟာမိမိရဲ့အမျိုးသားတွေကိုပြပြပါတယ်ဒီတော့တမန်တော် Yunus alayhislam နော်မိမိရဲ့အမျိုးသားတွေကိုအဇပ်နဲ့ပတ်သက်ပြီးအခုလိုတတိပေးလိုက်တဲ့အခါကျတော့နော်ဒီအမျိုးသားတွေတော်တော်ကိုမှတုံလှုပ်သွားတယ်တော်တော်ကိုမှကြောက်လန့်ကုန်တယ်သူတို့အချင်းချင်းကြားထဲမှာသူတို့ဒီလိုပြောတယ်နော်ငါတို့အရင်နော်ကောင်းမေလူတို့ကောင်းမေဆမှုတို့ဟာနဗီရီရဲ့စကားတွေကိုနားမထောင်ခဲ့တဲ့အပေါ်မှာနော်နဗီရီသူတို့ကိုအဇပ်နဲ့တတိပေးခဲ့တယ်နော်အဲ့ဒါကိုသူတို့ lambda ခံခဲ့တဲ့အပေါ်မှာနောက်ဆုံးသူတို့ပျက်စီးသွားခဲ့ကြတယ်။เนาะအခု Yunus Alayislam ဟရဲ့ဘဝတတန် Yunus Alayislam ကနေထိုင်မှုဟာငါတို့မျက်စိအရှိမှာပဲเนาะဒီတမန်တော်ဟပေရုငါမှနိုင်ငံကမပြောခဲ့ဘူးဘူးเนาะသူဟာအမြဲတမ်းမှန်တဲ့ဇာတိကြီးပဲပြောခဲ့တယ်။ဒီတော့ငါတို့ဒီလိုလောက်ကြရအောင်เนาะတမန်တော် Yunus Alayislam ရဲ့အခြေအနေကိုငါတို့အကဲခတ်ပြီးကြည့်မယ်။เนาะအကင်ရီ နော်တမန်တော်ယုနုစ်အလိုက်စ္စလမ်ဟာဒီမျိုးမှာဆက်ပြီးနေနေသေးတယ်ဆိုရင်တော့ဒါအဇပ်ပါလာဖို့မရှိတော့အကြေးတမန်တော်ယုနုစ်အလိုက်စ္စလမ်ဟာဒီမျိုးကိုစွန့်ခွာပြီးထွက်သွားပြီးဆိုရင်တော့ဒါတည်ကြတယ်ဒါအဇပ်လာတော့မှလို့ပဲ။ဘာဖြစ်လို့လဲဆိုရင်မျိုးတမျိုးကိုအဇပ်လာတော့မယ်ဆိုရင်အလရှမတ်တခင်ဟာအလိုက်နဗီတမန်တော်ရီကိုမျိုးကိုစွန့်ခွာပြီးထွက်သွားဖို့အမိပြီးတော့မှုလိုက်လိမ့်ရှိတယ်ဒီတော့ငါတို့တမန်တော်ယုနုစ်အလိုက်စ္စမ်ရဲ့အခြေအနေကိုစောင့်ကြည့်ရအောင်အဲ့ဒီလိုနဲ့ terus song chi de aka ma tamaro yunus ala islam ha no di nainya wa myo ko swun khwa pi lo thwat twa lite ara ko terus tuit myin ya pi terus tor tor chauk lan kaun ne no da so yin no te ja pi azab ha cing te la ro ma be a li lo ne manat mo lin lin cing terus kaung gin ko chi lite do kaung gin ji ya lon wa min nat ni le tain ni kaung gin ji ma ong sai ni le no a li tain dai ko chi pi lo lu le chauk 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 la ja de ဒီတိမ်တိုက်ကြီးကိုကြီပြီးတော့နောက်ဆုံးတို့ဟာနော်တရောကိုမှတို့ကြောက်စိတ်တွေဝင်လာတယ်အဲ့ဒီအချိန်ကြောတော့မှတို့တမန်တော်ယ unus अलैहिस्सलाम ကြီးဆခါရီကိုတို့တရိရလာကြတယ်နော်တို့တွေဒီလိုတိုင်ပင်ကြတယ်ငါတို့ Yunus अलैहिस्सलाम ကိုအမြန်လိုက်ခေါ်မယ်အမြန်လိုက်ရှာမယ်နော်ငါတို့ Yunus अलैहिस्सलाम ကြီးလက်ထဲမှာငါတို့တောက်ပါလုံးမယ်နော် Yunus अलैहिस्सलाम ကြီးလက်ပေါ်မှာငါတို့အီမန်ယူကြမယ်အဲ့ဒီလိုနဲ့တို့တမန်တော် Yunus अलैहिस्सलाम ကိုလိုက်ရှာတယ်လိုက်ရှာတယ်ဒါပေမဲ့လိုက်ရှာတာလုံးဝလုံးဝ မတွေ့ဘူးနောက်ဆုံးသူတို့တွေလေနော်တတော်ကိုမှာသူတို့နော်စိတ်တွေတုံ့လုံ့ကုန်ကြရဲခြောက်ချားကုန်ကြရဲနော်တလောက်ရှားတာလည်းပဲမတွေ့ဘူးနော်တစ်ဖက်မှာအလိုက်အစားကလည်းပဲလာတော့မယ်နော်ငါတို့ဟာအရင်အရင်နော်အမျိုးသားတွေလူမျိုးပဲပြဿနာတော့မလားဆိုပြီးတော့သူတို့တတော်ကိုမှာကြောက်စိတ်ဝင်လာကြနော်အဲ့ဒီအချိန်မှာသူတို့ပါလို့လဲဆိုတော့နော်သူတို့ကိုယ်တိုင်ကော တော့သူတို့ရဲ့ခလီတီတီလေး၄ဆမချင်အကုန်ခေါ်ပြီးတော့နောက်ဆုံးတရိက္ခန်နေကိုကကိုပါသူတို့ခေါ်ပြီးတော့ သူတို့ကွင်းပြင်ကြီးတစ်ခုထဲမှာသူတို့ဆုလိုက်ကြတယ်။နော်ဆုပြီးတော့သူတို့တွေအားလုံးအားလုံးငိုရူကြတယ်။အော်ဟစ်ပြီးတော့ငိုရူကြတယ်။နော်အော်ဟစ်ပြီးတော့အလက်ရဲ့ထန်တော်ပါမတောက်ပါတွေလှုပ်ကြတယ်။နော်ဘလို့တော့သူတို့ငိုရူလေဆိုရင်နော်မွေးကင်းသားကလေးတွေရှိတယ်။အဲ့ဒီမွေးကင်းသားကလေးတွေကိုစမိခင်တွေက노မတိုက်ပဲနဲ့ထားပြီးကလေးတွေကိုငိုအောင်လုပ်တယ်။နော်အလက်ရှင်မသခင်ဘလို့မဆိုလူကြီးတွေကိုမတဏိုင်းအောင်မဒီမွေးကင်းသားကလေးတွေရဲ့အကြောင်းကံနဲ့တဏားသွားပါစေ။အားလုံးငိုရူ နေကြလူကြီးကလေးအားလုံးအော်ဟစ်ပြီးတော့ငိုယူပြီးတော့အလိုက်ယထမအတနာတွေခံနေတယ်เนาะအလိုက်ရှိမတခင်ရဲ့ထံတော်ပါမှာမာဖီတွေတောင်းနေတယ်เนาะသူတို့တောက်ပါတွေလုံနေကြတယ် တို့တို့ဒီလိုပြောနေတဲ့အိုကျွန်တော်မျိုးတို့ရဲ့ဖန်သိင်းရှင်เนาะကျွန်တော်မျိုးတို့စီကိုအလ္လာဟ်မတ်တခင်ဟာတမန်တော်ယုနုစ်အလัยအ်စလမ်စီကနေတဆင့်เนาะသတင်းစကားပြီးပို့ခဲ့တယ်เนาะအဲ့ဒီသတင်းစကားတစ်ခုတိုင်းတစ်ခုတိုင်းအပေါ်မှာကျွန်တော်တို့တွေစိတ်နှလုံးတစ်ထဲကနေအီမန်ယူပါရေးဆိုပြီးတော့တို့တို့အလัยရဲ့ထံတော်ပေးပါမှာအဲ့ဒီလိုခံဝန်ထွက်ဆိုနေကြတယ်เนาะကျွန်တော်မြတ်ကုရ်အန်မှာเนาะယုနုစ်အလัยအ်စလမ်ရဲ့အမျိုးသား री တောဘာလုပ်ခဲ့တဲ့အကြောင်းကိုဒါ တိတတံပေါ်ပြထားပါတယ်။ဒီအမျိုးသားတွေရဲ့တောက်ပါလုချင်းကိုအလရှင်မတခင်လက်ခံခဲ့တဲ့သူရဲ့အပေါ်မှာအလရှင်မတခင်တော့ဒီအဇပ်ကြီးကိုဖေရှားပြတော်မူခဲ့တယ်။ဒါဟာအင်တမတ်ကိုပဲရှားပါတဲ့အွန်အွန်စရာဖြစ်ရတဲ့ခုပဲဖြစ်။ဘာကြောင့်လဲဆိုလို့ရှင်အဇပ်ကိုမြင်ပြီးမှ တောက e e, no, e, no, e, no, e, he, ်ပါလ no ောက်တာကိုအလာရှိမတ်တခင်အရင်အရင်နော်တကြိမ်တစ်ခါမှအဲ့ဒီလိုအလာလက်ခံတော့မှမှုခဲ့နော်ဒီအမျိုးသားတွေဟာအင်မာမတ်ကိုပဲနှစ်ဖူးစာကောင်းတဲ့သူတွေဖြစ်တယ်နော်သူတို့ဟာအဇာဘကိုမြင်တော့မှပဲသူတို့တောက်ပါလောက်ခဲ့တယ်တူပေမဲ့အလာရှိမတ်တခင်သူတို့ရဲ့တောက်ပါကိုလက်ခံတော့မှုလိုက်တယ်တမန်ရူနုစ်အလ္လာဟ်အစ္စလမ်ဟာဒီအမျိုးသားတွေကို9နှစ်တိုင်တိုင်တာဝတ်ပြီးခဲ့တဲ့အစ္စလမ်ဘာကိုဖိခေါ်ခဲ့တယ်နော်အဲ့ဒီ9နှစ်လုံးလုံးဒီအမျိုးသားတွေညှင်းဆန်ခဲ့တယ် အခုအလာရှိမတခင်ယဘကနိနော်အဇပ်ရဲ့ဒရိပီမှုကိုရောက်လာတော့တမန်တော်ယုနုစ်အလေးအစ္လမ်တီအမျိုးသားရီကိုနော်အလိုက်အဇပ်လာရောမယ်ဆိုတဲ့အကြောင်းပြောပြပြီးတော့တမန်တော်ယုနုစ်အလေးအစ္လမ်ဒီမျိုးကနေထွက်သွားလိုက်တယ်။ဒါမှမဟုတ်ဒီနေရာမှာတစ်ခွဟပါလဲဆိုတော့တမန်တော်ယုနုစ်အလေးအစ္လမ်ကို အလာရှမတ်တခင်အဒီမျိုးကနေထွက်ခွာပါဆိုပြီးတော့အမိတ်မပီးရသေးဘူး။နော်အဲ့ဒီအမိတ်မရသေးတဲ့တမန်တော်ယုနုစ်အလိုင်းအစ္စလာမ်ဟာအဲ့ဒီမျိုးကနေပြီးတော့ထွက်လာမိသွားတယ်။နော်အဲ့ဒီအပေါ်မှာတမန်တော်ယုနုစ်အလိုင်းအစ္စလာမ်စီကိုအလာရှမတ်တခင်ရဲ့အရေးယူမှုရောက်ရှိလာခဲ့တယ်။တမန်တော်ယုနုစ်အလိုင်းနော်ဒီနိုင်နိုဝါဆိုတဲ့ဒေသကနေထွက်သွားပြီးတော့နော်မြစ်တစ်ခုရဲ့နဗီကိုရောက်သွားတယ်။အဲ့ဒီအချိန်မြစ်နဗီမှာ နော်လီဒီရှိရှိနေတဲ့အဲ့ဒီလီကလည်းပဲခီးတွေတွေကိုတင်နေတယ်။နော်အဲ့ဒီလီထိုးတဲ့သူတွေကို Yunus Alai Islam ကပြောလေအသင်နော်လီမှာကျွန်တော်ကိုစီးလို့ရမလားတဲ့တော့ Yunus Alai Islam ရဲ့ Imtama ကိုပဲနော်ရှိတဲ့မျက်တာ Imtama ကိုပဲနော်တီကြီးဖြောက်မှတ်တဲ့ရုပ်တွင်ကိုကြည့်ပြီးတော့ဒီလီထိုးသားကပါပြောလေဆိုတော့နော်အသင် နော်လိုက်ပါကျွန်တော်ရဲ့လည်ပေါ်မှာစီးပါအတင်းလိုပုတ်ကိုကျွန်တော်ရဲ့လည်ပေါ်မှာစီးခြင်းဟာကျွန်တော်အတွက်အင်တာမတ်ကိုပဲနှစ်ဖူးစာကောင်းခြင်းပဲအဲ့ဒီလိုပြောပြီးတဲ့နောက် Yunus Al-Islam လည်ပေါ်ကိုတတ်သွားတယ်လည်ပေါ်မှာတတ်ပြီးတော့စီးတယ်အခုစပြီးတော့အဲ့ဒီလည်ကထွက်ပြီနော်ထွက်ပြီးတိတ်မကြသည်ဘူးနော်ရီးအလီရောက်တုံးလေးပဲရှိသေးတယ်နော်လည်ကဘာဖြစ်လဲဆိုတော့နော်ရီးဝီတစ်ခုတည်းမှာလည်က ဝဲနေတယ်ဘလို့မှရှေ့ဆက်သွားလို့မရနိုင်တော့ခြေဝေးတစ်ခုဖြစ်ပြီးတော့အဲ့ဒီခြေဝေးထဲမှာလေကလိုက်ပြီးတော့ဝဲနေတယ်အဲ့ဒီအခါတည်းလေတိုးတာကလေမှာရှိတဲ့သူတွေအားလုံးကိုသူပြောတယ်โอเคတဲ့တို့เนาะကျွန်တော်ဟာဒါမျိုးအတွေ့အကြုံများစွာကိုကြုံပြီးတဲ့သူဖြစ်တယ်เนาะကြုံတယောက်ယောက်ကသူ့ရဲ့တခင်စီကနေထွက်ပြေးလာတယ်တခင်ရဲ့အမိတ်မရှိဘဲနဲ့ထွက်ပြေးလာတယ်ဆိုလို့ရှင်เนาะအဲ့ဒီလိုမျိုးအဲ့ဒီကြုံစီးတဲ့လေက နော်ရှစ်ဆက်မသွားဘဲနဲ့ရေပွေတဲမှာအဲ့ဒီလိုဝဲနေလေးရှိတယ်။နော်ဒီတော့တေးကြတယ်။နော်ကျောက်တို့ရဲ့ဒီခလေးမှာဒီလိုလူတယောက်ပါလိမ့်မယ်။အဲ့ဒီလူဟာသခင်မတိပဲနဲ့ နော်တခင်ရဲ့ခွင့်ပြုချက်မရှိဘဲနဲ့သူဟာထွက်ပြေးလာတဲ့သူဖြစ်မိမယ်ဒီတော့အဲ့ဒီလူကိုကျွန်တော်တို့လေဘော်ကနေရည်သေးကိုပိတ်ချရမယ်အဲ့ဒီလူပိတ်ချမှပဲကျွန်တော်တို့လေရှိဆက်ပြီးတော့ခྱི་ဆတ်နိုင်မယ်အကယ်အဲ့ဒီလူမပိတ်ချနိုင်ခဲ့ဘူးဆိုရင်တော့နော်ကျွန်တော်တို့လေမှာပါတဲ့ခྱི་သွေးတွေအကုန်ရည်သေးကိုနှိမ့်မြုပ်သွားရလိမ့်မယ်အဲ့ဒီလူလှည့်ထိုးတာကနော်ဒီခྱི་တွေတွေအားလုံးကိုပျော်ရော် ဒီလိုခီး देरी घालᱮ दाओ အလုံးထောက်ခံကြတယ်။တော့မှန်တာဗို့လောက်အောင်ပါဗောငါတို့အလုံးအသက်တေးရမယ်။တော့မို့ဆိုရင်တော့ဒီထဲမှာထွက်ပြေးလာတဲ့ဂျုံတယောက်ပါကူးပါလိမ့်မယ်။အဲ့ဒီဂျုံကိုရှာပြီးတော့တော့မရရအောင်တီဂျုံကိုတော့ရှာပြီးတော့ရေထဲကိုပြစ်ချလိုက်ရ။တော့ဒီဂျုံကတော့တော့ရေထဲကိုနှိပစီတော့ဂျန်နေသူတွေလွတ်မြောက်ဖို့အရေးကြီးတယ်။အဲ့ဒီလိုလည်းပဲ အလုံးပြောနေပြီ။တော့လှိထိုးတာကလည်းကြီးညာလိုက်တော့ Yunus Alaysam အဲ့ဒီအချိန်မှာတဝဟောက်ပောက်သွားပြီ။တော့အဲ့ဒီဂျွန်တော့အဲ့ဒီဂျွန်ကတော့ငါပဲဖြစ်လိမ့်မယ်။ဘာကြောင့်လဲဆိုရင်ငါအလအမိတ်ကိုမဆောင်မဲနဲ့တော့ငါတီတီသားကနေထွက်လာမိသွားတယ်။အဲ့ဒီအခါ Yunus Alaysam ကတော့ကြီးညာတယ်။တော့အဲ့ဒီဂျွန်ဟာကျွန်တော်ပါပဲ။အဲ့ဒီဂျွန်ဟာကျွန်တော်ပါပဲ။ တော့ကျွန်တော်ဟာတော့မိမိရဲ့တကင်စီကနေထွက်ပြေးလာတဲ့သူပါဒီတော့ကျွန်တော်ကိုယ်ပဲဖမ်းပြီးတော့ပြစ်ချလိုက်ပါဒီတော့လှေပေါ်မှာပါတဲ့သူတွေအားလုံးကပါပြောလေ မရှိနိ u, ုင်ဘူ o, းမ ma, ရှိန no, ိုင်ဘူ no, ha, းအတင်းဟာဂျွန်တစ်ယောက်ဘလို့မှမဖြစ်နိုင um ်ဘူ oh no, း။တော so, ့အတင်းကအင်မတန်ခန့်ညားတ no, so, ဲ့သူ။တော့အတင်းကအင်တာမတ်က no, ူမှလင်းဝင်းနေတဲ့မျက်နှာပ um ိုင်ရှင no, ်သူရိုစဉ်သူရိုကောင်းတစ်ယောက်ဂျုံယုံမှမဟုတ်တာ။တော့အတင်းမဖြစ်နိုင်ဘူးဆိုပြီးတော့လှေးမှာပါတဲ့သူတွေကလက်မခံအောင်။နောက်ဆုံးဘသူလေးထွက်ပြေးလာတဲ့ဂျုံဘသူလေးထွက်ပြေးလာတဲ့ဂျုံရှာတယ်။တော့ရှာလို့မတွေ့တော့တဲ့အခါကျတော့လှေးမှာပါတဲ့သူတွေအားလုံးကဒီလိုဆုံးဖြတ်လိုက်တယ်။တော့အခုမဲလိုက်မဲလိုက်တဲ့အခါမှာ မဲမှာဘသူနာမည်ကြလဲနော်အ <laughs> ဲ့ဒီလူဟာဒါထွက်ပြေးလာတဲ့ဂျွန်ပဲဖြစ်လိမ့်မယ်အဲ့ဒီလူကိုအားလုံးဖမ်းပြီးတော့ရေထဲပြချလိုက်မယ်အဲ့ဒီလူ ਨੇ မင်း၌တဲ့အခါကျတော့နော်မဲမှာဘသူနာမည်ပေါက်လဲတမနာယ unus အလိုက်စလမ်ရဲ့နာမည်ပဲပေါက်တယ်အဲ့ဒီလူ ਨੇ အားလုံး ਨੇ တော်တော်အံ့ဩသွားတယ်နော်တလောက်လင်းဝင်းနေတဲ့မျက်နှာပိုင်ရှင်တလောက်သူတော်စင်သူတော်ကောင်းမွှွှန်နိုင်ပါဘူးနောက်တစ်ခေါက်ထပ်နိုင် နော်ငေါ၌တော်လဲတမန်တော်ယုနုစ်အလေးအစ္စလမ်ကြီးနမေပေါ့။နော်မရှိနိုင်ပါဘူးဆိုပြီးအားလုံးကတတိယအကျင့်ထ၌ဘုပြောတယ်။တတိယအကျင့်ထ၌တော်လဲတမန်တော်ယုနုစ်အလေးအစ္စလမ်ကြီးနမေဝေထဘီတော့ပောက်ပါတယ်။ဒီအချိန်မှာတော့ယုနုစ်အလေးအစ္စလမ်ကနော်ဒီလိုဆုံးဖြတ်လိုက်တဲ့ငါအတော့ကြောက်နော်ဒီလေတစည်းလုံးနော်တော့ကာဒီဖြစ်နေရတယ်။ဒီတော့နော်ငါကိုတိုင်ပဲ နော်လေပေါ်ကနေခုန်ချလိုက်တော့မယ်ဆိုပြီးတော့နော ल ल ် Yunus Alai Islam နော်မြစ်ထဲကိုခုန်ချလိုက်တယ်။နော်မြစ်ထဲကိုခုန်ချချင်းပါပဲ။နော်အင်ဒမာကိုပဲကြီးတဲ့ငါးကြီးတကောင်ဟာ Yunus Alai Islam ကိုအရှင်လက်လက်မျိုချလိုက်တယ်။နော်အဲ့ဒီငါးကိုအလရှင်မဲ့တခင်ကအမိတ်ပေးထားတယ်။နော်အိုးငါအတင်းဟာငါရဲ့ဗန်တာ Yunus ကိုအတင်းရဲ့ပွန်းပိုက်ထဲမှာထားပါ။ဒါမှမဟုတ်တစ်ခုမှထား နော်ငါဘန်တာဟာအတင်းအထွတ်အသာတောင်းမဟုတ်။ဒါကြောင့်ငါဘန်တာရဲ့အသားကိုလည်းပဲအတင်းထိခိုက်အောင်မလုပ်ရဘူး။ငါဘန်တာရဲ့အရိုးကိုလည်းပဲအတင်းထိခိုက်အောင်မလုပ်ရဘူး။နော်အတင်းရဲ့1 byte ထဲမှာထိထားပြီးတော့ငါဘန်တာကိုငါထိမ့်တဲ့ထားမှာဖြစ်တယ်ဆိုပြီးတော့ Yunus Ali အာငါ့ကို allocation မှတခင်ဟာအဲ့ဒီလိုအမိုက်ရှိပါတယ်။ငါးနဲ့ပတ်သက်ပြီးပြင်နာရှင်တွေကတင်ပြတယ်။နော်ဒီငါက intermar ကိုပဲ တီးတာလာရွှေမတကင်ဖန်ဆင်းထားတဲ့ငါး2မျိုးပဲ။နော်သူ့ရဲ့1 byte อ่ะမှန်တကယ့်သူဖြစ်နေလေ။နော်1 byte ကနေ Yunus Alislam ဟာ1 byte ထဲကနေနော်ဒီကြီးဖြစ်အတွင်းထဲကအရာတွေအားလုံးကို Yunus Alislam main တွေ့နေရလေ။ဆိုတော့ကဒီငါးဟာတမန်ငါးတွေနေမတူဘူး။ Alishmat တကင်အထူးတလည်ဖန်ဆင်းထားတဲ့ငါးတကောင်ဖြစ်တယ်။ဒီလိုနဲ့ Yunus Alislam ငါးရဲ့1 byte ရယောက်ချင်းမှာဒီလိုထင်သွားတယ်ငါတော့တီးသွားလောက်ပြီ။ဒါမဲ့ နော်တကယ်ကြရန်ကြတော့ you know အလိုင်စလမ်ဘာမှမဖြစ်ဘူးခန္ဓာကိုယ်လှုပ်ရှာ च च းလို့ရနိုင်တယ်ငားရဲ့ one byte ထဲမှာနော်ရှင်းနေတယ်ဆိုတော့ကိုကိုကိုတတိထားပြီးတော့ချက်ချင်းပဲဘာလုပ်လဲဆိုတော့အလရှင်မဲ့တခင်ကိုစိတ်သာလုပ်တယ်နော်အလိုက်အလရှင်မဲ့တခင်ကိုစိတ်သာလုပ်ပြီးတော့ဒီလိုရှင်းထားတဲ့ဦးကျွန်တော်မျိုးရဲ့ဖန်ဆင်းရှင်နော်ကျွန်တော်မျိုးအလိုက်ကိုစိတ်သာလုပ်ဖို့အတွက် နော်အလရှမတ်တခင်ကျွန်တော်မျိုးကိုဒီလိုနေရာချင်းမြစ်ခဲ့တယ်။နော်အဲ့ဒီနေရာမှာဆေဒါလှုပ်ခွင့်အလတ်ကျွန်တော်ကလွှဲပြီးဘ누구မှာပြီးခဲ့မှာမဟုတ်ဘူးဆိုပြီးတော့ယ unus အလัยဆလမ်ကိုရှောက်ထားတယ်။တကယ်လည်းအမှန်ပဲနော်၅ရဝမ်းပိုင်မှာဆေဒါလှုပ်ခွင့်ရခဲ့တဲ့နဗီဟာတတ်တမနောယ unus အလัยဆလမ်တဝါရေဒါဖြစ်တယ်။ဒီတော့တမနောယ unus အလัยဆလမ်၅ရဝမ်းပိုင်ထဲမှာဘလောက်ကြာကြာနေခဲ့လဲ။ဒါနဲ့ပသက်ပြီးတတ်ဆီပင်းာရှင်နေအမျိုးမျိုးတင်ပြတယ်။နော်တချို့ကတည့်ရလို့တင်ပြတယ်။ တချို့က3ရက်လိုတင်ပြတယ်။နောက်တချို့က9ရက်လိုတင်ပြတယ်။တချို့ကရက်50ဆိုပြီးတော့တင်ပြတယ်။ဒါတော့ရက်အติฉာအမှန်ကိုယ်တော့အလာရှိမဲတခင်သာလင်းအတိဆုံးဖြစ်တယ်။ဒီအကြောင်းကိုကျွန်တော်များကုရန်ကေ சூரா அம்பியாமாலஷ்மே த ခင် டின்ப்ய ထားတယ်ဝသန ூன் इዝሐப முகಾದ ิบா ఫజన్న అల్లాన కదిర అలైహి ఫనాదా ఫిజ్ జులుమాతి అల్లా ఇలాహా ఇల్లా అంతా సుభానక ఇన్నీ కుంతు మిన జాలిమిన్ నాడినియమ జన్నூன் சூர ကာ నூன் சூர ရဲ့ဒိပေကငားကိုပြောတာဖြစ်တယ် జన్నூன் சூர ကာကတငားရှင်เนาะငားရှင် சூர ကာကတတမနိုယ ुनूस အလ伊斯လမ်ကိုညှို့နှွမ်းတာဖြစ်တယ် ဒီစားအတ္တမိတ်ဆိုင်ညောင်းများခင်များတိရောတမန်နိုယူနုစ်အလိုင်စမ်ဟာနော်၅ရဝမ်းပိုက်ထဲကိုရောက်ရောက်နေတဲ့အချိန်မှာနော်ဒီငားကနော်တမုတ်တရာရဲ့အလေလေးကိုယူနုစ်အလိုင်စမ်ကိုလှိမ့်လှေပြီးတော့ခေါ်သွားတယ်။အဲ့ဒီလိုခေါ်သွားတဲ့အခါယူနုစ်အလိုင်စမ်ဘာရီကိုတွื่อยရလေဆိုတော့နော်တခြားငားတွေကနော်ဒီတမုတ်တရာထဲမှာရှိတဲ့၆တုံး၆ခဲတွေကအားလုံးကအလရှင်မသခင်ရဲ့ တက်စဘီကိုရွတ်ဖတ်နေတာရွတ်ဖတ်နေတဲ့အတန်ယ unus အလိုက်အစ္စလာမ်ဂျာခေရ်အရိခာယ unus အလိုက်အစ္စလာမ်ဒီလိုအတိဝင်လာလေငါလည်းပဲအရှင်မြတ်ရဲ့တက်စဘီကိုဖတ်မယ်။နော်အရှင်မြတ်ဟာနော်အရာတိုင်းကိုတည်ရှိနေတဲ့သူဒုက္ခပေါင်းစုံကနေပြီးတော့လွမြောက်မှုပေးနိုင်တဲ့အရှင်နော်အင်တာမတ်ကိုပဲတီးငင်တဲ့အတန်ကိုလည်းကြားတော်မူတဲ့အရှင်နော်အင်တာမတ်ကိုပဲကြီးကျယ်တဲ့တော်အားတွေကိုလက်ခံတော်မူတဲ့အရှင်ဖြစ်တဲ့ဆိုပြီးတော့ ယੂနုစ်အ pues လိုက်စလမ်အလာရှိမတ်တခင်ရဲ့ထန်တော်ပါမှာဒီလိုတောင်းဆုပါတော့တယ်ဒါကိုကျွန်တော်မျိုးကုရ်အန်မှာအမိန့်ရှိတာတယ်ဖနာဒါဖစ်ဆူလမာတီယੂနုစ်အိုက်စလမ် গারে နော်အမောင်တုထဲကနေငါအလာရှိမတ်တခင်ကိုနော်ဟစ်ခေါ်တတ်တာရောက်မှုခဲ့တယ်ဆိုပြီးတော့အလာရှိန်အမိန့်ရှိတာဒီတော့တကယ်တကယ်လည်းယੂနုစ်အလိုက်စလမ်ကအမောင်တုထဲမှာအမောင်တုကဘာကြီးအမောင်တုလဲ၅ရဲ့1/5၅ရဲ့1/5ကအမောင်တု နောက်တစ်ခုကတမုတ်တရားရဲ့အမောင်တို့တမုတ်တရားကြီးအောက်ဆိုတာဒါလည်းပဲအမောင်တို့ကြီးတကူပဲ။နောက်နောက်ထပ်တစ်ခုကညအချင်းဖြစ်တဲ့ Yunus Alislam အလရှိမတ်တခင်ကိုဒီလိုတတ်တာ။တဲ့တော့ညအချင်းရဲ့အမောင်တို့။နော်တချို့သစ်တွေကဒီလိုရေးတယ်။ Yunus Alislam ကို1 byte ထဲမှာမျိုးထားတယ်ဒီငါးကိုနောက်ငါးကောင်ကထပ်ပြီးမျိုးလိုက်သေးတယ်တဲ့။အဲ့တော့အမောင်ပေါ်မှာအမောင်ထပ်ပြီးတော့ ချက်တော်နော်အဲ့ဒီလိုအမှောင်တုတွေကြားထဲမှာ Yunus Alayislam Alashimatakengo ဒီလိုဟစ်ခေါ်တတ်တာကြတယ်နော်လာအီလာဟါအီလာအန်တာဆူဘဟာနာကာအင်းနီကွန်တူမင်းဇာလီမင်းနော်ဒီသွာလေးကိုတော့ឲ្យ Yunus ဆိုပြီးတော့ကျွန်တော်တို့သိကြတယ်ဒီသွာရဲ့အတိတ်ပဲကပါလေလာအီလာဟါအီလာအန်တာအိုအလရှမျာအရှင်မတ်မှာတစ်ဘာခါဖို့ကိုးကြွယ်ရအရှင်ဟူကြီးမရှိဆူဘဟာနာကာ အရှင်မြတ်ဒီစင်ကြယ်တန်ရှင်းတော်မူဤအင်းနီကုန်တူမင်ဇာလီမင်းအကမလွေကျွန်တော်မြို့ဒီတာလင်းအပြစ်ကျူးလွန်သူဖြစ်ပါဤဆိုပြီးတော့အတိတ်ပဲရပါတယ်ဆိုတော့ဂါဟီ1ဘိုက်ကနေယုနုစ်အလัยစလမ်တောင်းလိုက်တဲ့ဒီတဝါတန်လေးဟာအတန်ရဲ့ရေလေးအလရဲ့အရရှယ်စီကိုယောက်သွားတော့ဖရစ္စတာရေကရှောက်ထားတယ်အိုးဖန်ရှင်ရှင်အိုးအလရှင်မသခင်နော်ဒီအသက်ဟာတဆိုင်တစ်ယောက်ရဲ့အတန်ပဲအင်တမောက်ကိုပဲတိုးတဲ့အတန်ပဲ ကျွန်တော်တို့ကြားနေရတယ်အရိခအလာရှိမတ်တခင်ဟာအတင်လို့သူဒါဘဒုအတန်လေးဆိုတာမတိဘူးလားအရိခဖရစ္စတာရီကရှောက်ထားတယ်ကျွန်တော်မျိုးတို့မတိပါဘူးအရိခအလာရှိမတ်တခင်အမိတ်ရှိတယ်ဒါငါဘန်တာယုနုစကေအတန်ပဲအရိခဖရစ္စတာရီကရှောက်ထားရယัลလာအလ္လာဘန်တာယုနုစာအလ္လာဘန်တာဒီနဗီတမန်တော်ကြီးဟာနော်အင်တမကိုပဲနော်အလာရှိမတ်တခင်လက်ခံ တော်မှူထားတဲ့အာမန်တီကိုပြုတ်လုထားတဲ့သူဖြစ်တယ်။အမီးတန်းအလ္လာစီကလည်းတဝရီတောင်းခံနေတဲ့သူဖြစ်တယ်။ဒါကြောင့်နော်အလရှင်မတ်တခင်ယုနုစ်အလိုင်စလမ်ရဲ့ဒီတောင်းဆိုမှုကိုအလရှင်လက်ခံတော်မူပေးပါ။ယုနုစ်အလိုင်စမ်ရဲ့ဒီဒုက္ခကိုအလ္လာဖေရှားပေးပါ။ယုနုစ်အလိုင်စလမ်အပေါ်မှာအလ္လာရှိမတ်တခင်တနာရောမူပေးပါ။ဆိုပြီးဖရစ္စတာရီကထတ်ဆင့်ယုနုစ်အလိုင်စမ်အတွက်အလအရထံတော်ပါမှာနော်ထတ်ဆင့်အတနာခံပေးခဲ့တယ်။ အလီလိုနဲ့တမန်တော်ယူနုစ်အလေးအစ္စလမ်ကိုဒီငါကြီးကနော်ဒီမြစ်ကေနဗီမှာသွားပြီးတော့နော်အပြင်ကိုထုတ်လိုက်တယ်အန်ချလိုက်တယ်နော်အဲ့ဒီလိုငါးရဲ့ခန္ဓာကိုယ်ကနေယူနုစ်အလေးအစ္စလမ်ထွက်လာတဲ့အချိန်ယူနုစ်အလေးအစ္စလမ်ဟာနာမကျန်းဖြစ်နေတဲ့အနေအထားမှာနော်ရှိနေတယ်ဘာဖြစ်လို့လဲဆိုတော့ငါးရဲ့ဝမ်းထဲမှာရက်အတော်ကြာနေခဲ့ရတော့ Yunus Alaihi Salam Emdamo ko be ayin ni ne ni de. Yunus Alaihi Salam ge khana ko ma no yin kaun ni thain ni de. No ari akha alashimat takain ha ari Yunus Alaihi Salam ge nabee ma be phayong bin tabin ko pao sei lite. No ari phayong bin ye anwei di aywet di ha Yunus Alaihi Salam go ayait pee ge de. နေ no, no, ာ ong, ua. no, an ်ထပ်ပ no, ြီးတော့အလက်ရှင်မဲ့တခိန်ဟာနော်တောစိတ်တကောင်ကိုအလက်ရှင်ထပ်ပြီးတော့ Yunus Alliance Lam အတော့တတ်မှတ်ပြီးပြီးတော့အဲ့ဒီတောစိတ်ကတဏီကုံတဏီကန်းတောတဲ့မှာသူဟာသွာလာနေတယ်နော်မနက်တခါညနေတခါ Yunus Alliance Lam ရဲ့အနာကိုယောက်လာပြီးတော့ Yunus Alliance Lam ကိုနော်သူ့ရဲ့နှုတ်ကိုသူတိုက်ချွေးတော်မှုခဲ့အဲ့ဒီလိုနဲ့ရက်တချို့ကြာပြီးတော့ Yunus Alliance Lam ပြောင်းလဲနေကောင်းသွားတယ်သက်သာသွားခဲ့တယ် အဲဒ <ELL> ီလိုနဲ့ယူနုစ်အလိုက်စ္စလမ်ကြမ်းမာသွားတဲ့အခါမှာတော့မိမိအမျိုးသားတွေရှိတဲ့တိတားကိုယူနုစ်ဆလိုက်စ္စလမ်သွာရောဒါပေမဲ့ယူနုစ်အလိုက်စ္စလမ်တော့ဘာမှတော့မတိထားဘူးဒီတိတားမှာရှိတဲ့လူတွေအဇပ်နဲ့ပြတ်ပဲစီးသွားပြီလားမဟုတ်စွရင်အဇပ်မချရောက်လိုက်ဘူးလားစတဲ့အကြောင်းယူနုစ်ဆလိုက်စ္စလမ်မတိထားဘူးအဲဒီလိုနဲ့ယူနုစ်အလိုက်စ္စလမ်တွိုင်းတွိုင်းနဲ့တော့ဒီနိုင်နဝရဲ့အနာရောက်ခံဒီမှာစိတ်ချမ်းသာတရာောင်းနဲ့တွေ့တယ်အဲဒီအခါယူနုစ်အလိုက်စ္စလမ်က မိမိအမျိုးသားရဲ့အကြောင်းမိတာပေါ့ဒီဒေသကလူတွေရဲ့အခြေအနေဘယ်လိုရှိလဲအဲ့ဒီအခါဒီစိတ်ချောင်းသားကပြောတယ်เนาะကျွန်တော်တို့ရဲ့ဒီတာမားတဲ့ယုနုစ်ဆိုတဲ့နာမည်နဲ့နဗီတမန်တော်တစ်ပါးရှိခဲ့တယ်เนาะအဲ့ဒီနဗီဟာကျွန်တော်တို့ဒီတာသူဒီတာသားတွေကိုအင်မတမောက်ကိုပဲเนาะလက်ခံကိုပြသခဲ့တယ်ကောင်းတဲ့အခြေအနေတွေပြောခဲ့တယ်ဒါပေမဲ့ကျွန်တော်တို့ဒီတာသူဒီတာသားတွေလုံးဝနားမထောင်ခဲ့အောင်နောက်ဆုံးဒီနဗီဟာစိတ်ဆိုးပြီးတော့ကျွန်တော်တို့ဒီတာကနေထွက်သွားလိုက်တယ်အဲ့ဒီလိုね နော်ဒီနဗီတမန်တော်ထတ်သွားပြီးတဲ့နောက်ပိုင်းအလိုက်အစဟ်ပါကျွန်တော်တို့ရဲ့ဒေသစီကိုရောက်လာတယ်။အဲ့ဒီအချိန်ကျွန်တော်တို့ဒေသမှာရှိတဲ့လူတွေအားလုံးငိုယိုပြီးတော့အလိုက်ထံတော်ပါမမာဖီတွေတောင်းလိုက်တာအလရှင်မဲ့တခင်လက်ခံလိုက်တယ်။ကျွန်တော်တို့အပေါ်မှာတန်းားလိုက်တယ်။ကျွန်တော်တို့အစပ်ကနေလွတ်မြောက်သွားတယ်။ဒါမဲ့နော်အခုအချိန်ထိတော့ကျွန်တော်တို့နော်ဒီနဗီတမန်တော်နဲ့ပတ်သက်ပြီးဘာသတင်းမှမရဘူး။ဘယ်မှမှလည်းသုံးသမ်းလို့မရဘူး။ဘယ်နည်းကနေစပြီးတော့ ကျွန်တော်တို့ဒေတာကနေတီနဘီတမန်တော်ယူနုစ်ထွက်သွားလိုက်လေအရင်နေ့ကနေစပြီးတော့ကျွန်တော်တို့ဒေတာမှာအင်မတန်အင်မတန်မှကိုပဲအစာထုတ်ပြက်လက်မှုမူးခေါင်မှုဖြစ်ခဲ့တယ်။နောက်ဆုံးကျွန်တော်တို့ရဲ့ဒေတာမှာမြကြီးကန်နေဗျက်ပင်ောက်မှမပေါတော့တဲ့အနေအထားကိုရောက်သွားပြီးအဲ့ဒီလိုပြောတော့ယူနုစ်အလိုင်စလမ်ဟာနော်စိတ်ချမ်းသာတဲ့အတူပါလာတဲ့နော်အဲ့ဒီစိတ်တွေအားလုံးရဲ့ကြောပေါကိုလက်နဲ့ပွတ်သက်ပေးလိုက်တာနော်အင်မတန်မှကိုပဲပင်ကြီးနေတဲ့ ချောက်ကန်နေတဲ့စိတ်မာတွေရဲ့နှုတ်တွေဟာချက်ချင်းပဲနှုတ်ရည်တွေနဲ့ပြည့်シャンသွားတယ်။နော်အဲ့ဒီအခါဆိတ်ចောင်းသားကပျော်ပြီးတော့နော်သူမျိုးကိုပြန်ပြီးပြီးရောပြီးတဲ့အခါကျတော့မျိုးသူမျိုးသားတွေအားလုံးကိုအဲ့ဒီအချောင်းပြော့ပြတော့နော်အားလုံးကမျိုးပြန်ထွက်လာတယ်။နော်ဘလို့ပုပ်ကူလေနော်ဒီလောက်တောင်မှထွတ်မြတ်တဲ့ပုပ်ကိုသူ့လက်နဲ့ထိလိုက်တာနဲ့စိတ်တွေအားလုံးရဲ့နှုတ်တွေမှာနှုတ်တွေပြည့်シャンသွားတယ်ဆိုတော့အဲ့ဒီလိုနဲ့အားလုံး နော်မြို့ပြမှာထွက်ပြီးစောင့်နေတဲ့အဲ့ဒီအချိန် Yunus Alai Islam ရောက်လာတဲ့အခါနော်သူတို့တွေအားလုံးသိသွားတယ်ဒါဟာနော်သူတို့ရဲ့နဗီတမန်တော်ကြီး Yunus Alai Islam ပဲဖြစ်တယ်ဆိုတာကိုသူတို့တွေဟာအင်တမတ်ကိုပဲလှိုက်လှိုက်လှဲလှဲနဲ့ဂုံပြီးပြီးတော့ Yunus Alai Islam ကိုနော်ជੂဆိုခဲ့တယ်နော် Yunus Alai Islam ကိုဒီလိုပြန်တွေ့ရတဲ့အပေါ်မှာသူတို့တွေအလောက်ကိုကြီးစုတင်ခဲ့တယ်အဲ့ဒီလိုနဲ့ Yunus Alai Islam ဟာမိမိရဲ့ ဒီအမျိုးသားလေးကိုနော်လန်မန်ကိုပတ်တายင်းပြုတ်ပြင်းပြင်းနေတဲ့ပဲနိုင်တော်လာမှာပဲဆက်ပြီးတော့နေထိုင်ရင်းနဲ့နောက်ဆုံးအဲ့ဒီဒေသမှာပဲယုနုစ်အလေးအစ္စလမ်꿰လွန်သွားခဲ့တယ်။အလ္လာရှိမတ်ကင်းတမန်တော်ယုနုစ်အလေးအစ္စလမ်ရဲ့အပေါ်မှာရ ahmat တော်ကြီးမြောက်များစွာချီးပင့်တော်မူပါစေကျွန်တော်ရဲ့နှလုံးသားထဲမှာတမန်တော် ရီးရဲ့အချစ်တွေ၊ဂင်အောင်းဝေယောင်းနိုင်တဲ့တော်ဖိကအလချိမေတောမူပါစေ။အာမင်းဝအာခီရူဒါအဝါနလီလ်ဟမ်ဒူလ illah ရဗ်ဘီလ်အာလအမီန်။